မင်္ဂလာပါရှင် DBB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြားရမှာပါရှင်မြန်မာဘင်္ဂလားနှစ်နိုင်ငံနဲ့ဆက်ကုတ်သွယ်မှုပြုလုပ်ဖို့အတွက်ကျပ်ငွေ9ဘီလီယံဝန်းကျင်အကုန်ကျခံတည်ဆောက်ထားတဲ့ရခိုင်ပြည်နယ်မောင်တောနယ်ဆက်ကကရင်ချောင်းစီးပွားရေးဆောင်မှာဒီကနေ့အချိန်ထိဝယ်သူဈေးကွက်မဖို့ဆောင်နိုင်သေးဘူးလို့မောင်တောမြို့ကကုန်သည်ကြီးတွေကပြောပါတယ်အဲ့ဒီစီမံကိန်းကို2015ခုနှစ်ကတည်းကစတင်ကောက်ထည်ဖို့တည်ဆောက်ခဲ့တာဖြစ်ပြီးကုန်စည်ပြခန်းတွေအအေးခန်းတွေနဲ့ရခိုင်ဒေသထွက်ပစ္စည်းတွေကိုဘင်္ဂလားဘက်ကိုတင်ပို့နိုင်မဲ့အပြင်ဒေသခံပြည်သူတွေအလောက်ကိုက်ခွင့်လန်းတွေရဖို့ရည်ရွယ်ပြီးလုပ်ခဲ့တာဖြစ်ပေမဲ့တကယ်တမ်းမှာတော့ဝယ်သူဈေးကွက်မဖို့ဆောင်နိုင်သေးဘူးလို့မောင်တော်ဒေသခံစီးပွားရေးသမားတဦးကပြောပါတယ်အဲ့ဒီကရင်ချောင်းစီးပွားရေးဇုံကို2015-2016ဘဏ္ဍာနှစ်ကစတင်ပြီးဝယ်သူဈေးကွက်ဖော်ဆောင်ဖို့အတွက်ပြည်내အစိုးရအဖွဲ့နဲ့ကရင်ချောင်းစီးပွားရေးဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်တို့ပူးပေါင်းပြီးအစိုးရမှငွေကျပ်သိန်းပေါင်း2000ကျော်ပုဂ္ဂလိကဘက်ကငွေကျပ်သိန်းပေါင်း13400စုစုပေါင်းငွေကျပ်သိန်းပေါင်း38400နဲ့မြေဧက50ဝန်းကျင်ပေါ်မှာကုန်သွယ်ရေးဇုံအဖြစ်စတင်အကောင့်ထည့်ဖော်ခဲ့ကြတာလည်းဖြစ်ပါတယ်လက်ရှိမှာတော့စစ်ကောင်စီအစိုးရလက်ထက်တဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုကုန်သွယ်ရမှာနယ်စပ်မြို့တွေမဟုတ်တဲ့ရခိုင်ပြည်နယ်ထဲကတခြားမြို့တွေကနေတဆင့်စီးပွားရေးလုပ်ငန်းရှင်တွေအလို့ကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကိုတိုက်ရိုက်ကုန်တင်ပို့မှုတွေလည်းရှိနေတယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံမှာအစ်တော်ပြုံးတည်တာမိသွေးရှာပါတာနဲ့တိုက်ပွဲတွေကြောင့်မိသွေးဖို့တွေမိသွေးမဖုတ်နိုင်လို့မိသွေးအစားထိုးလောင်စာတောက်အသုံးပြုတာတွေပုံများလာတယ်လို့အသေးစားလုပ်ငန်းလုပ်ကိုင်သူတွေစီကနေသိရပါတယ်မြို့တွင်မိသွေးပေါက်ဈေးတစ်ပိတ်သာ7000လောင်စာတောက်ပေါက်ဈေးတစ်ပိတ်သာ7200ရှိပေမဲ့မိသွေးဝယ်ရခက်ပြီးလောင်စာတောက်ကမိသွေးထက်မိလောင်ချိန်ပုံများတဲ့အတွက်လောင်စာတောက်တွေကိုပိုအသုံးများလာကြတာပါလောင်စာတောင့်တွေကိုတစ်သားပြကောက်ယိုဝါပြဆန်ခွန်မြေပဲခွန်ဖွဲခွန်စီသီစိတ်ပြောင်းခွန်စတာတွေအသုံးပြုပြီးထုတ်လုပ်ကြတာဖြစ်ပါတယ်မိကတအားပြတ်တော့မိသွေးအသုံးများလာကြတာဖြစ်ပြီးအခုလန်ခီအခြေအနေတွေကမကောင်းတဲ့အပြင်မိသွေးကဝယ်ရခလာတာကြောင့်လောင်စာတောင့်အသုံးပြုတာတွေပိုများလာတာလို့လောင်စာတောင့်ရောင်းဝယ်သူတဦးကပြောပါတယ်လောင်စာတောင့်တွေဟာဝယ်ယူရလွယ်ကူတာပူချိန်ပုံများတာတည်ယူလွယ်ကူတာတို့ကြောင့်လူသုံးပြုမှုပုံများလာတာဖြစ်ပါတယ်ရှင် H&M အပါဝင်အခြားနာမည်ကြီးအမှတ်တံဆိပ်တွေအနေနဲ့အလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုတွေကိုအပြစ်အဝအကာအကွယ်မပေးနိုင်ရင်ထွက်သွားတာအကောင်းဆုံးပဲလို့အလုပ်သမားရေးဆောင်ရွက်သူတွေကပြောပါတယ်ဒီသတင်းကိုဇွဲသိပေးပို့ထားပါတယ်ရှင်ကမ္ဘာနဲ့ဝက်ထရီထုတ်လုပ်ရောင်းချနေတဲ့ H&M ကုမ္ပဏီဟာမြန်မာနိုင်ငံကအထက်ကျုပ်ဆက်ယုံတွေကနေတိုင်ကြားရရှိတဲ့အလုပ်သမားအခွင့်အရေးချိုးဖောက်မှုဆိုင်ရာစွပ်စွဲချက်ပေါင်းအမှု20ကိုစုံစမ်းစစ်ဆေးနေပြီလို့ဩဂုတ်လ18ရက်ကရိုက်တာသတင်းဌာနကပြောပါရယ်။ကမ္ဘာဒုတိယအကြီးဆုံး Fashion ကုမ္ပဏီ H&M အနေနဲ့စစ်တပ်အာဏာသိမ်းပြီးခရဲကပြည်တွင်းကနေထွက်ခွာရမယ်လို့သတင်းတွေထွက်ခဲ့ပြီးလက်ရှိအချိန်ထိမြန်မာနိုင်ငံမှာဆက်လက်ရှိနေစေပါ။ H&M အပါဝင်အခြားနာမည်ကြီးအမှတ်တံဆိပ်တွေလည်းမြန်မာနိုင်ငံကနေထွက်ခွာဖို့ပြင်ဆင်နေပြီး brand တွေအနေနဲ့အလုပ်သမားခွင့်ရချိုးဖောက်ခံရမှုတွေကိုအပြည့်အဝအကာအကွယ်မပေးနိုင်ရင်ထွက်သွားတာအကောင်းဆုံးပဲလို့အလုပ်သမားရေးဆောင်ရွက်သူတွေကပြောပါရယ်။ H&M အနေနဲ့ကအာဏာသိမ်းပြီးမကြာခင်မှာပဲသူတို့တွေဆက်မယ်ဆိုပြီးတော့မှသတင်းတွေတက်လာသေးတယ်ပေါ့နော်။တော်တော်လေး H&M ကလုံးဝကြီးကြက်ကြက်လေးထွက်သွားတာမဟုတ်ဘူး။H&M ကဆက်ရှိနေတယ်အစ်စ်မှလည်းဆက်ရှိနေတယ်အခုလည်းဆက်ရှိနေတယ်ပေါ့နော်တိုးတော်လည်းဒီအလုပ်သမားတွေနဲ့ပတ်သက်နေတဲ့အခွင့်အရေးဆိုင်ရာတွေကတော့အလုပ်သမားခွင့်ရေးတွေကလည်းအပြင်းဝမရရှိနေတဲ့ညာဆိုချိုးဖောက်မှုခံရတယ်သူ့ပြည်လူခွင့်ရေးကချိုးဖောက်ခံရတဲ့အရာတွေရှိတယ်ပေါ့နော်ဟိုဒီအလုပ်သမားတွေကိုတူတီလက်ရောက်ချိုးဖောက်ပြီးတော့မှဒီကံတေးကံခက်စနစ်တွေနဲ့ညံ့တော့ပေါ့နော်အလုပ်သမားတွေလမ်းလျှောက်ခိုင်းတာတို့ပြီးလို့ရှိရင်တူတီလက်ရောက်ရောက်တိုင်းဆောင်ရွက်တာတို့ပေါ့နော်တန်ဖိုးတွေရှိတယ်။ဆိုတော့ H&M ပြင်ဒီကိစ္စကဘန်းတွေဖြစ်နေဒီ Zara တို့ Mango တို့ Primark တို့နော်ဒီလိုဆို Inditex တို့ဒီလိုစက်ရုံတွေပါတယ်လို့သမားခွင့်ရေးစုပေါင်းမှုတွေရှိနေကြတယ်ပေါ့နော်။ဒါကြောင့်အမတို့အနေနဲ့ကအလုံးစုံစီးပွားရေးပိတ်ဆို့မှုပို့တဲ့အရာမှာဒီမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံတဲ့နော် Brand တွေထွက်သွားမှုကိုမတို့တောင်းဆိုထားတာရှိတယ်ပေါ့နော်။ဒါကြောင့်မတို့တောင်းဆိုထားတဲ့ဒီအလုံးစုံစီးပွားရေးဟိုဟာအတိုင်း brand တွေကတောင်းရင်ယူမှုတောင်းရင်ဆက်မှုရှိတဲ့အတွက်မြန်မာပြည်ကဆက်သွားတာအကောင်းဆုံးပဲပေါ့နော်မြန်မာနိုင်ငံအထွေထွေအလုပ်သမားသမဂ္ဂများအဖွဲ့ချုပ်အနေနဲ့သူတို့အဖွဲ့အစည်းကိုတိုင်ကြားလာတဲ့ဆက်ရောင်အလုပ်ရုံတွေကအလုပ်သမားခွင့်ရချိုးဖောက်ခံရမှုပေါင်း64မှုကိုအပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့အစည်း ILO ရဲ့စုံစမ်းစစ်ဆေးကော်မရှင်စီတိုင်ကြားထားတယ်လို့ပြောပါရယ်
ပြီးခဲ့တဲ့ဇွန်လနဲ့ဩဂုတ်လပထမပတ်အတွင်းကလည်းနမဲကျော်အမတ်တစိတ်ဇာရာအပါဝင်ဂျာမန်အားကစားဝတ်ထည်ကုမ္ပဏီဂျက်ကိုတို့ကလည်းမြန်မာနိုင်ငံမှာအထက်အော်ရာပေးတာရပ်ဆိုင်ဖို့အသီးသီးထုတ်ပြန်ခဲ့ကြပါတယ်H&M brand ထွက်ခွာတာနဲ့ပတ်သက်ပြီးအလုသမားခွင့်ရေးချုပ်ပေါက်ခံရမှုအမှုပေါင်း20ထက်မကရှိနိုင်တယ်လို့အလုသမားရေးတက်ကြွလှရှာသူတယောက်ကခံမှန်းပြောဆိုပါတယ် H&M ကကြတော့သူတို့တောင်းရင်ယူရဲဆိုတဲ့အပိုင်းတွေမှာလက်ရှိမှာရှိတဲ့ရှားပန် brand တွေနဲ့နှိုင်းယှဉ်ပြီးပြောမယ်ဆိုလို့ရှိရင်တော့ကောင်းတဲ့ထဲပါတယ်လို့ကျွန်တော်မှတ်ချက်ပေးလို့ရတယ်ဒါပေမဲ့သူတို့ကပြဿနာဘာဖြစ်လဲဆိုလို့ရှိရင်ရလက်ထွက်တဲ့ဖြည့်ရှင်းမှုตั้วနိုင်တဲ့ဥစ္စာတွေရတော့နေတယ်အဲ့တော့အဲ့ဒါဘာဖြစ်လို့အဲ့လိုဖြစ်ရတာလဲဆိုလို့ရှိရင်သူတို့တုံ့ပြန်မှုကနှေးတာပုံမှန်တဲ့ဥစ္စာပေါ်မှာ response ကတအားနှေးတယ်ပေါ့အတအားနှေးတဲ့ခါကျတော့ရက်လက်ကပါထွက်တယ်ဆိုတော့ဟိုအစိုးဘက်ကိုရောက်သွားတာပေါ့လုပ်ငန်းရှင်ဘက်ကဒီကိစ္စကိုဟိုကောင်းကောင်းကင်တွယ်နိုင်ဖို့အတွက်အခွင့်အရေးပေးသလိုဖြစ်တာပေါ့လေအဲ့တော့ပြီးတော့လေအခု20ဆိုတဲ့ဥစ္စာမျိုးကတကယ်လည်းဆိုလို့ရှိရင်ဒီတည်းမကအများကြီးပဲဒီလိုအချိန်မျိုးမှာသူ့ရဲ့စိတ်ရောအရင်အတွက်ကပဲအရင်ကာလမှာတော့ဆိုလို့ရှိရင်ယုံပေါင်း40ကျော်ရှိဆိုတော့အခုလည်းမရှိဆိုလို့ရှိရင်ယုံပေါင်း30ဆိုကျော်ရှိ30ကျော်ရှိရတဲ့ဘာမှအမှု20ပဲဆိုတဲ့ဥစ္စာမျိုးကတော့တိုက်ကြမှုရှိတဲ့အရာပေါ့ဒါမှမဟုတ်သူတို့တွေ့ရှိတဲ့အရာပေါ့အဲအဲ့ပုံမှာပဲအခြေခံပြီးတော့မှသူပြောတဲ့အရင်အတွက်လိုပဲမှန်စလို့တုံ့သက်လို့ရတယ်ပေါ့ဗျာပုံပြီးပြောရမယ်ဆိုလို့ရှိရင်ဒီလိုမျိုးဖြည့်ရှင်းမှုလှုပ်ဆောင်နေရဆိုတဲ့အပေါ်မှာတော့ကောင်းတဲ့ရှုထောင့်ကလည်းကျွန်တော်မြင်လို့ရတယ်ဒါပေမဲ့ဟိုကောင်းမှုနဲ့ဖြည့်ရှင်းမှုစနစ်ရှိတာပြည်ရင်းအထက်ကျောက်ဆက်ယုံတွေမှာလောက်ကိုင်းနေတဲ့အလုသမားတွေဟာနေပါတဲ့လောက်ခလာစာနဲ့မမြတာတဲ့လောက်အားတွေပေးပြီးလောက်ကိုင်းနေရပါတယ်အလုသမားတွေဟာကုန်စင်းလုံးမြင့်တက်နေတဲ့အချိန်မှာအခြေခံလောကတရက်ကိုမြန်မာငွေ4800ကျပ်သာရရှိနေတာပါအလုသမားခွင့်ရချုပ်ပေါက်ခံရမှုတွေထဲမှာအလုသမားတမကတွေဖွဲ့ခွင့်မရှိတာတမကဖြုတ်ခွဲခံရတာအလုသမားခွင့်ရတောင်းဆိုသူတွေကိုအလုထုတ်ပြစ်တာတွေကြုံနေရပါတယ်ဒါအပြင်လောက်ခလာစာပြဿနာအချိန်ပိုကျင်းနဲ့အခြားကိုထိလက်ရောက်ကျူးလွန်မှုတွေစိတ်ပိုင်းဆိုင်ရာကြမ်းဖက်မှုတွေကြုံရတယ်လို့အလုသမားတွေကပြောပါတယ်2022 February ကနေ2023 February အထိမြန်မာနိုင်ငံကအထက်ကျောက်ဆက်ယုံတွေမှာအလုသမားပေါင်း 38,000 ကိုကျူးလွန်တဲ့အလုသမားခွင့်ရချုပ်ဖောက်မှုပေါင်း 211 မှုကိုမှတ်တမ်းတင်နိုင်ခဲ့တယ်လို့ဗြိတိသျှအခြေစိုက်လူအခွင့်ရေးကာကွယ်စောင့်ရှောက်ရေးအဖွဲ့ BHRRC ကထုတ်ပြန်ထားပါတယ်။ကျွန်တော်ဇွဲသစ်ပါ။ DBBO မြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။